Russia pilana jeta thana jo takha muna patta bi Ukraine baka ro phwin ha pyo so lai bi phit pare Ukraine sat thon lai ye chi ga bo jo budan no ga Russia pilana jeta thana jo ma jeta thana jo bo jo de siwe lou ne dou ywe che takha khe da so bi ro chin nya lai pare di siwe lou ne chein go tin shi ya da ha teja talaw ga ro Russia pilana thana jo ma Ukraine ye lu re shi ni bi lo so wa ma be phit pare Russia ရဲ့ debt ရရှိနေတဲ့ Ukraine စစ်မြေပြင်မှာတာဝန်ယူနေတဲ့မြေပြင်တပ်မှုတွေပင်လယ်နဲ့ရေတပ်ထံမှကျွန်းမှာတွဲဆောင်ဆွနေတဲ့အချိန်ကိုတသေချာချာစောင့်ဆိုင်းပြီး cruise လုံးကြီးနဲ့ဆင်းနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာလို့ Ukraine စစ်တော်လည်းကြီးကဲဗိုလ်ချုပ်ဘူဒန်နော့ကစက်တင်ဘာ23မှာပြောပါတယ် Russia စစ်အရာရှိတွေစုံမီဆွနေပွဲလုပ်ချိန်တိုက်ရိုက်ထိမှန်တာဖြစ်လို့ပင်လယ်နဲ့ရေတပ်ရဲ့တပ်မှုပါဝင်ရုရှားရဲ့တောင်ပိုင်းတိုင်းစစ်ထံတော်ကတာဝန်ခံဗိုလ်ချုပ်တွေတပ်မှုတွေထိခိုက်ဒေဆုံးမှုရှိနေတယ်လို့ယူကရိန်းစစ်တောင်းလည်းကြီးကဲကပြောပါရယ်ရုရှားကတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတေချာပေါက်ပြန်လည်စားချင်တယ်လို့ကြွေးကြော်ထားပါရယ်ဒေဆုံးတဲ့အရာသူတွေဘသူတွေလဲဆိုတာဖုံးကွက်ထားလို့မရပဲအချိန်တန်ရင်တော့လူသိထင်ရှားထွက်ပေါ်လာပါလိမ့်မယ်လို့ဗိုလ်ချုပ်ဘူဒန်တော်ကပြောပါရယ်ရုရှားစစ်တပ်လူမှုကွန်ရက်တွေမှာတော့တေဆုံးတဲ့အရာသူထဲမှာအနည်းဆုံးဒုဗိုလ်ချုပ်ကြီးအဆင့်3ဦးပါသွားတယ်လို့ဆိုပါရယ်သမရပူတင်ကတော့ဒါဟာတော်တော်လေးကိုကြီးမားတဲ့တိုက်ခိုက်မှုကြီးပဲဖြစ်ပါတယ်။ရုရှားကာကွယ်ဝင်ကြီးဌာနကတော့ပင်လယ်နက်ရေတပ်ဌာနချုပ်တိုက်ခိုက်ခံရမှုကြောင့်ရေတပ်သားတို့ပဲပျောက်ဆုံးနေတယ်လို့သတင်းထုတ်ပြန်ပြီးသေဆုံးဒဏ်ရာသူတွေရှိမရှိထုတ်ပြန်ကြေညာခြင်းမရှိပါဘူး။တပတ်တွင်းမှာခရိုင်းမီးယားကိုပစ်တဲ့ Ukraine drone နဲ့ဒုံးကျည်အစင်း300လေးပါကိုရုရှားလေကြောင်းရဲ့ကာကွယ်ရေးတပ်ကပစ်ချနိုင်ခဲ့တယ်လို့ဟိုင်းမားနဲ့ခရုစ်ဒုံးကျည်အစင်း50ကျော်ကိုဟန်တားနိုင်ခဲ့တယ်လို့တရင်ထုတ်ပြန်ထားတာကလည်းလို့ပင်လယ်နဲ့ရေတပ်ဌာနချုပ်တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးရုရှားဘက်ကတိတိကျကျဖော်ပြထားခြင်းမရှိဘူးလို့ဆိုပါတယ်။ဒါဟုတ်ကြည့်ချင်းအပြင်ပင်လယ်နဲ့ရေတပ်တိုက်ခိုက်ခံရမှုမှာရုရှားဘက်ကအထင်အရတယ်ဆိုတာသိသာသွားပါတယ်။ခေါင်းဆောင်များပြားသေဆုံးမယ်လို့အမေရိကန်ကတော့ယူဆနေပါတယ်။ Ukraine ထူးထူးစစ်စင်ရေးဆိုပြီးတော့ရုရှားဟာ၎င်းတို့တိုက်တဲ့စစ်ပွဲမှာဘာကြောင့်ခုလိုမျိုးပြင်းပြင်းထန်ထန်ပြန်လဲလက်တော့ပြန်ခံရတာလဲဆိုပြီးတော့လူမှုကွန်ရက်တွေမှာရေးသားနေပါတယ်။ CNN ကဖော်ပြတဲ့သတင်းအရတော့အချက်လက်တွေကိုလေတပ်ကိုပို့ပေးပြီးတိုက်ခိုက်စေတယ်ဆိုပါတယ်။အသေးစိတ်ကိုဖြစ်နိုင်တဲ့အချိန်မှာထုတ်ပြန်ကြေညာပါမယ်။ရလမာဒီရေးတပ်ရဲ့အစ်စ်မြေရရှိတဲ့ပါဝင်ရုရှားဘက်ကဒါဇင်ပေါင်းများစွာပေးဆုံးထန်ရခဲ့တယ်လို့ CNN သတင်းကတော့ပြောပါတယ်။ဒီတိုက်ခိုက်မှုဟာသိမ်းပိုက်ခံခရိုင်းမီးယားဒေသမှာရုရှားဆောင်တွေကိုယူကရိန်းကလောက်ယုံကြည်မှုရှိရှိတိုက်ခိုက်နေတယ်ဆိုတာဖော်ပြတဲ့အထူးခြားဆုံးဥပမာဖြစ်ပြီးခရိုင်းမီးယားကျွန်းဆက်မှာအရေးပါတဲ့အခြေခံအဆောက်အုံတွေဟာထိခိုက်လွယ်တယ်ဆိုတာပြသနေပါတယ်ဒီခရိုင်းမီးယားဟာ2014ကရုရှားကသိမ်းခဲ့တာပါဒါပေမဲ့ယူကရိန်းကဒီဒေသကိုပြန်သိမ်းပိုက်မယ်ဆိုပြီးတော့ညှော်လင့်ချက်ကိုလက်ရှိအချိန်ထိမစွန့်လွတ်သေးဘူးလို့သိရပါတယ်ယူကရိန်းရဲ့ကြောင့်အနောက်အုပ်စုနဲ့မိမိတို့ကြားထဲမှာသဘောထားအမြင်တွေကွဲပြားနေပြီးအနောက်အုပ်စုနဲ့မိမိတို့ဟာတိုက်ရိုက်စစ်ပွဲဖြစ်နေတဲ့သဘောရှိနေတယ်လို့ရုရှားကသတိပေးပါတယ်။ရဲတပ်တပတ်ကြောင့်ကျင်းပခဲ့တဲ့ကုလသမဂ္ဂထွေထွေညီလာခံမှာယူကရိန်းကိုရုရှားရဲ့ကြီးကျော်စစ်ဟာဆွေးနွေးမှုအများစုကိုလွှမ်းမိုးစေခဲ့ပါတယ်။ကုလသမဂ္ဂထွေထွေညီလာခံမှာရဲကဘာရဲမှာဖြစ်နေတဲ့အာရာသိမ်းမှုတွေကိုလည်းမဆွေးနွေးဘဲနဲ့အဓိကဆွေးနွေးတဲ့အကြောင်းအရာကတော့ရုရှားယူကရိန်းရေးပဲဖြစ်ပါတယ်။အာဖရိကတိုင်းမှာတနင်္လာမှာပဲနိုင်ငံ၅နိုင်ငံလောက်အာဏာသိမ်းမှုဖြစ်ခဲ့တာကိုလည်းဆွေးနွေးခဲ့ခြင်းပြီးသိမ်းမရှိဘူးလို့ဆိုပါတယ်။ထရီနီဒါဒ်ကျင်းမာတဲ့ခမ်းမာနဲ့ရောက်လာတဲ့ကမ္ဘာနိုင်ငံခေါင်းဆောင်တွေနဲ့နိုင်ငံတတိယကိုယ်စားလှယ်ရှေ့မှာစက်တင်ဘာ23ကရုရှားနိုင်ငံဂျာယွန်ကြီးဆာဂေးလာဗရော့ကမိန့်ခွန်းပြောခဲ့ပါတယ်။ယူကရိန်းမှာရုရှားရဲ့စစ်ပွဲအရှိန်ဟုန်ပြင်းလာတဲ့ကြောင့်နောက်ဆုံးမဟာမိတ်တွေကကိပ်ကိုစီးအကူညီဆက်ပေးနေပြီးအမေရိကန်ဗြိတိန်နဲ့တခြားနိုင်ငံတွေဟာမိမိတို့နဲ့တိုက်ရိုက်စစ်ပွဲဖြစ်နေတဲ့သဘောတော်ရှိနေပြီးတော့ဆာဂေးလက်ဘရော့ကမိန့်ခွန်းနဲ့မှတတိပေးပါတယ်။ဒါကိုပေါင်းဆက်စစ်ပွဲလို့ကျွန်တော်တို့ခေါ်ဆိုနေပေမဲ့ဒါဟာအဖြစ်မှတ်ကိုမပြောင်းလဲသေးပါဘူး။ယူကရိန်းနိုင်ငံသားတွေကိုမြေစာပင်ဖြစ်သုံးပြုပြီးကျွန်တော်တို့ပေါ်နောက်အုပ်စုရဲ့ရန်လိုတာတွေကိုထိရောက်စွာပေါ်ဝင်ပတ်သက်နေတယ်ဆိုတာထောက်လှမ်းရရှိမိပါတယ်လို့ဆာဂေးလက်ဘရော့ကထရီနီလာဂမ်မှာသတင်းတော့နေတဲ့တွေ့ဆုံစဉ်သဘောထားမှတ်ချက်ပေးခဲ့ပါတယ်။အ
အဲ့ဒီမိန်ကုန်းထဲမှာစာကေးလက်ဘော့ကရုရှားပေါ်တော့အုပ်စုတွေဝိုင်းဝန်းရှုတ်ချထားကြတယ်နိုင်ငံတကာသတင်းမီဒီယာတွေဟာမူသားတွေပဲတုံးနေတာလို့ထည့်သွင်းပြောပါတယ်ကျွန်တော်မတိုင်ခင်ရှေ့မှာမိန်ကုန်းပြောသွားတဲ့ပုံကိုတော်များများဟာကျွန်တော်တို့ကမ္ဘာကြီးဟာနောက်ပြန်ဆုံးရတဲ့အပြောင်းအလဲနဲ့ကြုံရရတဲ့ဆိုတဲ့ယူဆကိုထောက်ဖော်ပြောဆိုသွားတာကြားပါတယ်ပြီးတော့ကမ္ဘာစီစဉ်အသစ်တ
ne ba de ka ma lo sa ya au sa de na ne yin chin mu kwe pya da go po bi pya ta au khwa wit pi bo thau khan a pe da le shi ba de da pyin a lo au su ye chi so tha mu go sat thain nai au khit tit colony la au khan pyu de ni go tong ni de lu ne su de le shi ba de lo sa ke lab rok ga a lo au su go khit tit colony lo yin nyun pyo daw ba de ခင်မမီတော့တဲ့ကမ္ဘာလုံးဆိုင်ရာကြီးစိုးချယ်လှယ်မှုတွေဟာရာသီဥတုနဲ့စီးပွားရေးမျှတမှုကိုအရှိန်ပြင်းနဲ့နှောက်ယှက်နေကြောင်းစာကေးလက်ဘရော့ကထောက်ပြဝေဖန်သွားပါတယ်။ဆရာတော်သွားဖို့အတွက်တရုတ်သမ္မတရှီဂျင်းဖင်ကစဉ်းစားနေတယ်လို့ဆိုပါတယ်။တရုတ်သမ္မတရှီအနေနဲ့ကိုရီးယားကျွမ်းဆွယ်ဒေသညီကျိုင်းရဲ့လုံခြုံရေးကိစ္စအတွက်တောင်ကိုရီးယားကိုသွားဖို့လေးနဲ့စဉ်းစားနေတယ်လို့ပြော
ုမှာပဲဖွင့်ပွဲမတိုင်မီတိကျတွေ့ဆုံပါတယ်တရုတ်အနေနဲ့တောင်ကိုရီးယားနဲ့မဟာဗျူဟာမြောက်မိတ်ဖက်အဖြစ်တိုးမြင့်လှုပ်ဆောင်လို့ကြောင်းသမရရှိကတောင်ကိုရီးယားဝန်ကြီးချုပ်ကိုဆွေးနွေးပြောဆိုခဲ့တယ်လို့တရုတ်ဆိုရပိုင် CCTV သတင်းကဖော်ပြပါတယ်လာမယ့်စက်တင်ဘာ26မှာတရုတ်ဂျပန်တောင်ကိုရီးယားသုံးနိုင်ငံကတောင်ဝင်ရှိသူတွေတောင်ကိုရီးယားမြို့တော်ဆိုးမှာတွေ့ဖို့ရှိနေပြီးဒီတွေ့ဆုံပွဲမတိုင်မီတရုတ်သမ္မတရှီကအခုလိုနှစ်နိုင်ငံပူးပေါင်းဆောင်ရွက်ကိစ္စကိုပြောဆိုခဲ့တာဖြစ်ပါတယ်တရုတ်သမ္မတရှီကျင်းပအနေနဲ့ဂျပန်နဲ့မပြောဆိုမီအရင်ဦးဆုံးတောင်ကိုရီးယားနဲ့တွေ့ဆုံကျင်နေပြီးအားကြောင့်ကိစ္စပြောမလဲဆိုတော့သိကြမသိရပါဘူးတောင်ကိုရီးယားကတော့တရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံလို့ပြီးတွေ့ဆုံတဲ့အခါမှာလည်းအဓိကအားဖြင့်မြောက်ကိုရီးယားရဲ့ချင်းချောင်းမှုရန်လုံမှုကိုတရုတ်အနေနဲ့ဟန်တာပေးဖို့အကြောင်းအရာတွေပြောဆိုဆွေးနွေးမယ်လို့ကိုရီးယားသမ္မတအင်ပါရော်ကထုတ်ပြန်ပါတယ်တရုတ်ဆိုရသတင်းဌာနရဲ့ဖော်ပြချက်မှာတော့သမ္မတရှီဟာနှစ်နိုင်ငံကိစ္စအတွက်တွားရောက်လို့တာလားထိပ်သီးစည်းဝေးတော်ဖို့ဆိုလိုတာလားခွဲခြားပြောခြင်းတော့မရှိပါဘူးတရုတ်သမ္မတရှီဟာ2014ကတောင်ကိုရီးယားကိုနောက်ဆုံးသွားခဲ့ပါတယ်ကိုရီးယားကျွမ်းဆွယ်အတွင်းမြောက်ကိုရီးယားရဲ့နျူကလ িয়ার ပါဝင်ဒုံးနဲ့နဲ့ဆန်သက်နေပြီးစီရေးချင်းချောက်မှုတွေရှိနေတဲ့အတွက်တောင်ကိုရီးယားနဲ့ဂျပန်တို့ကစိုးရိမ်ပူပန်မှုတွေလက်ရှိချိန်မှာမြင့်တက်နေတာဖြစ်ပါတယ်တရုတ်သမ္မတရှီကျင်းပဟာပြီးခဲ့တဲ့နှစ်ကလည်းတောင်ကိုရီးယားနဲ့ဂျပန်တို့ကိုပြောဦးပါတယ်တောင်ကိုရီးယားနဲ့ဂျပန်တို့အနေနဲ့အနောက်ဥရောပနဲ့အမေရိကလိုလိုနိုင်ငံကြီးတွေနဲ့မဟာမိတ်ဖွဲ့မဲ့စာနီးမရှိတဲ့တရုတ်နဲ့ပုံမှန်ချစ်ခင်ရင်းနှီးစွာနေတဲ့ကြောင်းအဝေးကရှိတဲ့အရာတွေကိုသိပြီးအာမကိုသင့်ဘူးလို့သတိပေးစကားပြောသွားတာပဲဖြစ်ပါတယ်။လက်ရှိဒီနေ့ပြောမှာပဲမြောက်ကိုရီးယားရဲ့ချင်းချောက်မှုတွေကပုံမှန်တိုးမြင့်လာပြီးနောက်ပိုင်းမြောက်ကိုရီးယားကောင်းဆောင်ပြင်းရောင်းဟာရုရှားဝက်လက်ပတ်ခီးစစ်တွေရောက်ခဲ့တာကြောင့်တောင်ကိုရီးယားနဲ့ဂျပန်တို့ကစိုးရိမ်မှုတွေပုံမှန်မြင့်တက်လာတာပဲဖြစ်ပါတယ်။AI လက်နက်စနစ်ဟာအနာဂတ်မှာအန္တရာယ်ရှိနိုင်တယ်လို့စင်ကာပူနိုင်ငံဂျိုင်းဝန်ကြီးဘာဘာလာခရစ်ရှန်ကသတိပေးလိုက်ပါတယ်။သိဉာဏ်ရည်တူ AI ဆိုင်ရာလက်နက်စနစ်တွေအန္တရာယ်ရှိနိုင်မှုနဲ့နျူကလ িয়ার တိမ်မှမှုမြင့်တက်လာတဲ့ပေါ်သက်ရောက်မှုတွေနဲ့ပတ်သက်ပြီးစင်ကာပူနိုင်ငံဂျိုင်းဝန်ကြီး VPN ဘာလာခရစ်ရှန်ကစနစ်မှာ22ရက်နေ့ကကုလသမဂ္ဂမှာမိန့်ခွန်းပြောစဉ်သတိပေးလိုက်ပါတယ်။ဒီအန္တရာယ်တွေကြောင့်ပြည်လဲဆွေးနွေးမှုတွေစတင်ဖို့စင်ကာပူဝန်ကြီးဘာလာလာခရစ်ရှန်ကဖွဲ့ဝင်193နိုင်ငံပါကုလသမဂ္ဂအဖွဲ့ကြီးကိုတိုက်တွန်းခဲ့ပါတယ်။အသေးဉာဏ်ရည်တူဟာစစ်ပတ်ယူဝါဒပေါ်အခြေခံကြကြအနောက်ရှက်ပေးနိုင်တယ်လို့မဟာဗျူဟာမြောက်ချင်းချောက်မှုလည်းဖြစ်နိုင်တယ်လို့နိုင်ငံဂျိုင်းဝန်ကြီးကပြောပါတယ်။ဒါအပြင်ရုရှားယူကရိန်းပြည်ကနဲ့ပတ်သက်ပြီးစင်ကာပူတန်တမန်အနေနဲ့မိန့်ခွန်းပြောရမှာကုလသမဂ္ဂဘရိန်းရင်ပေါ်ပေါ်တင်တိုက်ခိုက်မှုဖြစ်တဲ့အပြင်နိုင်ငံတကာဥပဒေတွေကိုပါစံပြောင်းတင်းတင်းချိုးဖောက်မှုလို့ဆိုပါတယ်။98ကျင်းမြောက်ကုလထရိုမီလာဂန်ကိုစက်တင်ဘာ26မတိုင်ခင်နယူးယောက်မှာကျင်းပမှာဖြစ်ပြီးနိုင်ငံလိုက်ခေါင်းဆောင်တွေကတရုတ်မင်းကိုပြောကြားနေတာလည်းဖြစ်ပါလေ